မဂ္ဂဝိပဿနာဓမ္မရိတ်တာကြီးတွင်၌ဆင်ရင်ကျင့်ပါတဲ့မဂ္ဂဝိပဿနာဆေရတရားစက္ကံဝေကြီးရဲ့ကိုယ့်ရဲ့မြောက်တဲ့နေ့ဖြစ်ပါတယ်။မနေ့ပဲပရိသတ်သမုပ္ပါဒ်တန်တရားမြတ်ဟောကြားချီးမြှင့်ရမယ်အချိန်ရောက်ပါပြီ။တရားပဉ္စပိတဲ့မြတ်စွာဘုရားနမောတတဖြင့်ရှင်းကိုကြပါဦးနော်။နမောတတဘဂဝန္တောအရဟံတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝန္တောအရဟံတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝန္တောအရဟံတောသမ္မာသမ္ဗုဒ္ဓတ။မြတ်စွာဘုရားအားရှိခိုးပြီးတဲ့နောက်ကျေးဇူးတော်ရှင်အကမဟာပဏိတမဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိတ္တယတိုင်းပရိစ္ဆသမုပ္ပါဒ်တန်တရားများကိုကျေးဇူးပြုပေးပါမယ်ကျေးဇူးပြုရင်ဆရာဘုရားကြီးဟာဗရာဏိအင်္ဂါတရား၅ပါးလင်္ကာဖြစ်တဲ့ယုံကြည်ကြမှာစိတ်ဖြောက်စွာဖြင့်ဆိုလင်္ကာဖြင့်ရွတ်ဖတ်ပူဇော်ကြပါဦးလို့ယုံကြည်ကြမှာစိတ်ဖြောက်စွာဖြင့်ညွန်စွာအားထုတ်ဉာဏ်ဤယုတ်ကိုရှိကြွဉာဏ်မြင်ဒီငါအင်းမှန်ပင်မရကြောင်းသာဓုသာဓုသာဓုအဲ့ဒါတော့ဗရာဏိငါတရား၅ပါးဆိုတာဗရာဏဆိုတာတရားအထုတ်တာတရားအားထုတ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာပြည့်စုံရမယ်အင်္ဂါ၅ချက်တဲ့တရားအားထုတ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာပြည့်စုံရမယ်အင်္ဂါ၅ချက်တဲ့အဲတော့နံပါတ်၁ကယုံကြည်ရမယ်ဘာလို့တရားပေါ်ယုံကြည်ရမယ်ဘယ်ပေါ်ယုံရမလဲဟုတ်ပြီရောက်ပြီဘုရားပေါ်ယုံကြည်ရလားတရားပေါ်ယုံကြည်ပါတယ်။တန်ခါပေါ်ယုံကြည်ပါတယ်။ဟုတ်ပြီယုံကြည်မှခီးပေါက်မှာပေါ့နော်။ယုံကြည်မှကြိုးစားပြီးအထုံးမှာပဲကြိုးစားမှလည်းခီးပေါက်မယ်တဲ့။မယုံကြည်ဘူးဆိုရင်တော့ဘုရားဝိရိယကအားနေဝိရိယပြော့နေမှာ။ယောဂမှာစီးပွားရတဲ့အတိုင်းပဲ။မွေးငါရောက်မယ်မွေးငါရောက်တဲ့ကြီးပွားကြီးမှကြီးပွားမှာပါဆိုရင်တော့ခါရော်ရော်ခပ်ပေါ်ပေါ့ပဲ။မှန်ဟာကိုလုံးတဲ့အလုပ်ပေါ်မှာယုံကြည်ရမယ်။ဘာလဲလို့ဟုတ်ပြီဘာပဲဈေးရောက်ရောက်ဘာပဲလုပ်လို့ပေါ့နော်ဒီလုပ်ကိုကိုယ့်ရုပ်ကိုကျိုးစားစားလို့ရိုသေလို့မယ်ဆိုရင်မနေ့က6နာရီဖွင့်နေတဲ့6နာရီဖွင့်တာဖွင့်ဈေးဝယ်မလားလဲဖွင့်မဝယ်လားလဲဖွင့်ဝယ်လားလဲဖွင့်မှန်လားအမြဲတမ်းဖွင့်နေရင်တော့ဟောဒီဆိုင်ကအမြဲတမ်းဖွင့်နေလို့ကျန်တဲ့လူကသတိပြုမိမယ်အကြောင်းကိစ္စကြည့်ရင်လာဝယ်တော့မှာပဲအဖွင့်ရင်မှဖွင့်မှာဖွင့်ရင်လည်းနေဆိုရင်တော့ပါလို့မှန်လားအဲ့တော့ဘုရားပေါ်ယုံကြည်ရမယ်တရားပေါ်မှာတန်ခါပေါ်မှာယုံကြည်မှကြိုးစားပြီးအထုမှာဟိုတန်တရားနဲ့ဆိုရင်တော့ဖြိုးခြင်းမှဟုတ်မှာပါဆိုရင်တော့အထုမှာမဟုတ်တော့ဘူးဒါတရားရေးမကြည့်ဘူးလားသိပါပါဟုတ်ပြီယုံကြည်ကြမှာမြတ်စွာဘုရားလည်းတရားကိုယ်တော်မှာဟောတာသက္ကတော်ဘဂဝတ္တာဓမ္မောတဲ့သက္ကဝတ္တာမြတ်စွာဘုရားဒီဓမ္မောတရားတွေကိုသက္ကတော်သူအက္ခတော်အစလည်းဆုံးသုံးမလကောင်းကောင်းစွာဟောထားပါတယ်တရားတွေကိုအစလည်းဆုံးသုံးမလကောင်းဘုရားရှင်ဟောတဲ့တရားတွေမှာတဲ့ပူလို့လဲနှုတ်เสียမှရှိဘူးတဲ့ပူလို့လဲလို့လို့လဲထဲเสียမှရှိဘူးတဲ့မှန်ရလားလို့လို့လဲဟုတ်ပြီပါဠိတော်တွေမှာတခုမှစာလုံးလေးတွေခေါ်လေးတွေပန်းနာလေးတွေစားပြီးတခုမှအပေါ်မရှိဘူးကိုလုံးအသေးပဲရှိတယ်မှန်ရလားအကုန်လုံးအသေးပဲရှိတယ်တတ္ထသဗ္ဗေသနာအ ਨੇ သရာတွေနဲ့အခုပြည့်စုံနေသရရေးလဲမှန်နေကောင်းတယ်အနေအထားပဲလေပြေးပါတယ်အဲကြောင့်ပါဠိလုံးရဲ့အဓိပ္ပာယ်အများကြီးထွက်တာကိုတရားဆိုရင်တရားရဲ့အဓိပ္ပာယ်ဒီအများကြီးထွက်တာကိုကျေပြည့်မြန်ထွက်မှာဆိုရင်အများကြီးပေါ့နော်အဲကြောင့်ဘုန်းကြီးတို့ရဲ့အင်္ဂလိပ်လိုခေါ်တဲ့အခါမှာပါဠိဘုန်းကြီးဖျားဝတရားတွေအင်္ဂလိပ်လိုဟောမယ်ဆိုရင်တော့တော်တော်လွဲချော်နိုင်တာကိုသူတို့တို့ပဲအဝိဇ္ဇာဆိုတာသစ္စာမသိတာလို့ပြောရိုးရိုးနားလည်သွားပြီသစ္စာမသိတာပါတဲ့ရိုးရိုးလည်းဆိုတော့ကစမချက်မတက်တော့သစ္စာမသိတာဝိဇ္ဇာငညာသားဆိုရင်ထမတဲ့ဥမာတစ္ဆာဆိုတာဘာပြောတာလဲဘုရားတစ္ဆာဆိုတာအမှန်ဘယ်လိုမှန်တာလဲဘုရားလာအောင်ပါပဲဘယ်လိုသ
ထသရကတဲဥမာမှန်ရလားမှန်တာခန္ဓာပေါ်မှာမှန်တာဘယ်ပေါ်မှာမှန်လဲခန္ဓာပေါ်ဟုတ်ပြီကဲပူရပူမသိတာမှန်မှန်မှန်အေးမှန်သိတာကျားစိတ်ပေါ်ရင်စဝိုင်းနဲ့မှန်တာမဟုတ်ဘူးခန္ဓာပေါ်မှာမှန်တာဘယ်ပေါ်မှာမှန်သဘောပေါက်တယ်နော်ဟုတ်ပြီဒါကြောင့်ငရသာတွေတရားပြတဲ့နေရာမှာစပေးတက်ကြွမို့လို့လေအင်္ဂလိပ်လိုဆိုအင်္ဂလိပ်ကိုပြည့်ရည်ကြွပါဖို့လိုတာပေါ့နော်အဖြတ်ထွန်းညာနေကောင်းမှဟောလို့ပို့ပြီးတော့ဆင်းပြေမှာမှန်လားဒါကြောင့်ယုံကြည်ရမယ်တဲ့ယုံကြည်ကြမ်းမှနဘာနှစ်ကကြမ်းမှရေကောင်းမှာတဲ့ဟာတဲ့ကြမ်းမှရေကောင်းပါအပ္ပဘာရောအပ္ပတင်ကိုသမဝေပါကိနိယဂဏိယသမနာကတောလို့ပြောထားတယ်ပေါ့နော်ကြမ်းမှရေကောင်းမှလေအထုံးနေမှာပဲပေါ့ကြမ်းမှရေမကောင်းရင်သမဲ့ဆိုရင်ယုတ်ကြမ်းမှာဘူးတဲ့စိတ်ကြမ်းမှာကိုရည်ကြည့်တယ်။ဒါလေယုတ်ကြမ်းမှာဘူးတဲ့စိတ်ကြမ်းမှာကိုရည်ကြည့်တယ်။ကိုရည်ရောဒီခါကြတော့တချို့ကြတော့ကျမ်းမကြီးတောင်းမီကောင်းတာပဲ။တရားစကားမဝင်ရဘူး။တရားထိုင်မှာဒီနေ့ရှိကြည်ထိုင်နေမှမလားထိုင်နေမှမလားစိတ်ယောဂတဲ့စိတ်ယောဂရ။ဘာယောဂရ။တရားစကားဝန်နေရလား။သဘောပေါက်ကလား။ဟုတ်ပြီရွေးရတဲ့ခုကဲတဲ့ခုတာပြီးကနေမို့နည်းနည်းတက်တာွားတာသုံးရတော့ကဆိုရင်ငါတရားဝင်ပြီးတော့မှားပြီပြန်ပြရရင်အဲ့ဒါစိတ်ယောဂရဘာယောရသဘောပေါက်ကလားအခုမှဟောခန္ဓာရဲ့အထာခန္ဓာရဲ့အထာလေးနှက်သွားတယ်ခန္ဓာသဘောလေးပေါက်သွားတယ်ဩသူကညောင်းနေညောင်းတာကိုအညောင်းလေးပြေးတာကိုမှန်ရလားနားလဲနားလဲပါလို့သူအကြာကြီးမနေနိုင်တဲ့တရားပါလို့အနိစ္စတရားမို့လားရွရွနေဟာငါတရားမထိုင်နေအောင်တော့တော့ချီရနေနေတရားလုံးညောင်းနေဟာလို့ဆိုလဲမဲညောင်းမလဲညောင်းနိုင်မှမလားတရားသကံထွက်ခြင်းလုံးမို့မှန်လားတရားလုံးညောင်းနေဟာနေရာလုံးတရားထည့်သွင်းနေညောင်းနေဟာဒါမှညောင်းလို့ဆိုပြီးတော့အကြောင်းပြရရတရားသကံထွက်ရမှာမို့လားအဲ့လိုလို့ရတာညောင်းမိပါတော့အညောင်းပြေတာပဲဘောဘောရမ်းမရင်ကောင်းပါတဲ့ဒါကောင်းပါလို့ယုံကြည်ကြမှာစိတ်ပြောင်းစားဖြင့်အတ္တထောတိအမာယာဝိယထာဘုဒ္ဓအတ္တနာအာဝိကရောတိအတ္တထောတဲ့မကောက်ကျင်မစင်လဲရဘူးတဲ့ဗါတဲ့ဟုတ်ပြီကောက်ကျင်စင်လဲလို့ရှိရင်တရားထိုင်ရပါမလားဣထာလေးဖြောင်းမှရမှာမို့လားအမာယာဝိကိုကိုကိုမလင်ရမညာရဘူးတဲ့ကိုကိုကိုဟုတ်ပြီတရားထိုင်တတ်ရင်လည်းခိုင်တတ်ပါတယ်ဗျာမထိုင်တတ်ရင်လည်းကြည့်ပြမြင်လဲမြင်ပါတယ်ဗျာမမြင်လဲအမှန်တိုင်းတင်ပြမယ်ဘယ်လိုတို့ကမိုင်းမြဘုန်းကြီးတို့ကမထိုင်တာသိထိုင်တာအောင်ပြောပြမှာပေါ့ဟန်ဆောင်နေလို့မရဘူးရပါမလားခုကိုရရှိခုဖြစ်ပြမြင်မလားဖြစ်ပြမြင်မလားဟုတ်ပြီအဲရတာကမေးလေဦးမယ်ရတဲ့ကဖြစ်ပြတည်မြင်ခဲ့လားလို့ဘယ်လိုပြောဖြစ်ပြရွတ်ရရဲ့မျက်နှာလေးပေါ်မှာတရားတိုင်ရွတ်ရမမလေးကိုတွေ့ဘူးလားတွေ့ပါဘူးသူစိတ်တက်လို့လေးမဖြစ်ဘူးလားအဲ့ဒါပါသေးလားအဲသေးလွန်စားပေါ့မှန်ဟန်လားဘာလို့သေးလွန်စားလေးရသွားပြီပေါ့နော်ဒါကြောင့်လူကြီးချမ်းမှာစိတ်ဖြောင်းစားဖြင့်ဆိုတာကစိတ်ဆိုတာအများဆိုင်ပစ္စည်းစိတ်ဆိုတာအများနဲ့ဆိုင်တယ်ဆိုတာလောဘနဲ့လည်းဆိုင်တယ်ဒေါသနဲ့လည်းမောဟနဲ့လည်းမာနနဲ့လည်းပစိကလောဘနဲ့ပေါ်ရင်ကောက်ကွေးနေတာပဲ။သိသည်လောဘနဲ့ပေါ်ရင်ပါလို့။သာမီချင်းတော့မရဘူး။ညီကိုချင်းလည်းလောဘဝင်လာရင်ရပါမလား။ကောက်ကွေးတာပဲ။မှန်လား။စောစောတော့ဒါဖေးရပြင်သားရသမီးရသူဖျောက်။ဒါကြောင့်မိဘနဲ့တရားဖြစ်တယ်ဆိုတာတရားရုံးတယ်ဆိုတာအဲကောက်စိကကောက်ကြည့်သွားလို့လောဘလေးဝင်ပေါင်းတာ။လောဘဝင်တော့ရင်နောက်သွားတာပဲ။ဒီကလေးကလောဘနဲ့ပေါ်ရင်ကောက်ကွေးလို့ဒေါသနဲ့ပေါ်ရင်လည်းကောက်ကွေးလို့မောဟနဲ့ပေါ်ရင်မနာနဲ့ပေါင်းရင်တတိနဲ့ပေါင်းရင်ဖြောင်းဝိရိယနဲ့ပေါင်းရင်ဉာဏ်နဲ့ပေါင်းရင်သဘောပေါက်ကလားပုရိယပုရုษရဲ့စိတ်ကအနေနဲ့ကောက်ွေးတာများကောက်ွေးတာများတယ်နော်တတိလေးပေါင်းရင်ပေါင်းမှာပါလို့ဖြောင်းဝိရိယနဲ့ပေါင်းတော့ပေါ့ဉာဏ်နဲ့ပေါင်းတော့သဘောပေါက်ကလားဟုတ်ပြီဒါကြောင့်တတိထဝိရိယစိုက်ပညာနဲ့စောင့်ကြည့်တတိထဘောပါရံယုံကြည်ကြမှာစိတ်ပြောင်းစားဖြင့်လွန်စွာအားထုတ်အာရထဝိရိယဝိရတိ
အာကုသလနာဓမ္မနာဘာယကုသလနာဓမ္မနာဥပသမရယသာမဝဒံလပရကမောအနိခိတတုရကုသလေသူဓမ္မေသူဟောဒီကပြန်လာတာမမေသေးဘူးခရရရနော်အာရတဝီရိယအာထုရမယ်ဘာလို့အာကုသူတွေအောက်ဆက်ရှောင်းတဲ့ကံချရမယ်အာကုသူတွေဘာလို့အောက်ဆက်ကံချအာကုသူတွေကိုပြောက်ရမယ်ကုသူတွေကိုပြောက်ရမယ်ဆိုပြီးအာရတဝီရိယဆိုတာ အားထုတ်ရမယ်တခြားသာတရားလားတရားပါဘုရားဒီမိခန္ဓာမှာယုတ်တမနံဓမ္မတည်းရဲ့ဖြစ်ပျက်ကိုမြင်အောင်ဝိရိယစိုက်ပြီးတော့ကြည့်ရမှာပဲပေါ့ဘာသာပြီးတော့ဝိရိယပါဘုရားဝိရိယစိုက်မှမြင်မှာနော်ဝိရိယမစိုက်ရင်မြင်ပါဘူးအဲဒါညံကိုဝိရိယကိုညံရတာပဲဟိတ်ကောင်ညံပြင်းမနေနဲ့ကြည့်ကြည့်ကြည့်လို့ဝိရိယကညံကိုတွန်းပေးရလားဝိရိယညံကို တတိယနဲ့ကုညရတာဟိတ်ကောင်ညာမင်းတတိထားကြည့်နော်တတိထားကြည့်မှဒီမှာပူတာရဲ့မတူဘူးနော်အေးဒါကျင်လဲညောင်းတော့ကျင်လဲမင်းတတိထားကြည့်မှဒီမှာရှားစိတ်ချင်မတူဘူးသူတွေကမတူပြောင်းနေတယ်မင်းတတိထားကြည့်တတိထားကြည့်လို့တတိယနဲ့ညာကိုကုညရတာပဲတမာရီရောကုညရတာဟိတ်ကောင်ညာမြောက်လို့မဆောနေတယ်ဟိတ်ကောင်ညာမြောက်လို့ငြင်းငြင်းစင်စင်ကြည့်တိတိနေနေကြည့်ပေါ့ မှန်လားတမာရီရတယ်ပါကိုကြီးရတာပဲပေါ့နော်အဲကြောင့်ဝိရိယရေးကြည့်တယ်ဝိရိယမရှိဘဲနဲ့အထွတ်ထိပ်တို့မရောက်နိုင်ဝိရိယမရှိဘဲနဲ့ပါလို့မိဒီကနေမှာတမတာပြည့်နေကောင်နေရတဏအတညာကိုဆောင်းနိုင်ပဲဣတဲ့ဆောင်းနိုင်ပဲအမြဲတမ်းလှုပ်လှုပ်တာပေါ့နော်တမတာဖြစ်ရှင်လို့ပေါ့သူကတော့ဘုရားကြီးရဲ့တမတာပြည့်တဲ့တဏှာမှာဟိုတဏှာကြီးကြီးတယောက်ကလေကားနဲ့ဟိုလိုက်တာသူမျိုးသမီးမျိုးမင်းလေးတ
မထသေးခြင်းအောက်ခြေအကြောင်းလေးတောင်ကလည်းကိုလိုက်တာဆိုပဲမှန်ရလားအဲဒါဆေးဖို့ရတာအလုံးတော်မှရမှာမို့လားမတော်ရင်သဘောပေါက်တယ်နော်ဟုတ်ပြီတရားနယ်ဘက်ကဒီလိုမဟုတ်ပါဘူးယောဂီတို့ကတော့ကုသိုလ်ရှင်ကဆိုးခဲ့ဆိုးခဲ့မှန်ရလားကုသိုလ်ရှင်ကဘယ်လိုပဲဆိုးခဲ့ဆိုးခဲ့အဲဒီဆိုးတွေကိုမက်ကပြင်ပေးတယ်အဆိုးတွေကဘာလို့အာကုဇုတသက်မက်တစ်ချဲပါတယ်တသလုံးအကုသိုလ်ကတမန်တက်လာတာပဲဒါပေမဲ့သောတာပတိမကြရင်အဲ့ဒီအကုသိုလ်တွေဝင်ပဲလိုက်တာပဲပေါ့မှန်ရလားဟုတ်ပြီနောက်ကယုံကြည်ကြမှာစိတ်ပြောင်းသွားဖြင့်လွန်စွာအာထုံနှံနှင်းရုပ်ကိုဖြစ်ချုပ်ဉာဏ်နည်းနဲ့ပညာဝါပညာရှိရမှာတဲ့ဘာရှိရမလဲပုရိယတကမင်းကြီးရဖြစ်ပြမြင်နိုင်တဲ့ပညာတဲ့ဘာပညာလို့ဘာရဲ့ဖြစ်တဲ့ယုတ်ဓမ္မအနန္တမရဲ့ဖြစ်ပြသတ္တဝါရဲ့ဖြစ်ပြမဟုတ်နော်ယောက်ျားရဲ့ဖြစ်ပြလည်းမဟုတ်မိန်းမဖြစ်ပြလည်းဟာရောယုတ်ဓမ္မအနန္တမရဲ့ဖြစ်ပြကိုမြင်နိုင်တဲ့ပညာရှိရမယ်အဲဒီငါးပါးပြည့်စုံမယ်ဆိုရင်ရောယုတ်တရားရမယ်လို့ပြောတာမို့လားပြည့်ကတဘောနဲ့ပညာလည်းမဟုတ်နှစ်ဘောနဲ့ပညာလည်းသုံးဘောနဲ့ပညာလည်းဒီပညာလည်းမဟုတ်ဗီဒီပညာလည်းဆရာဝေါ်ပညာလည်းအညဉ္ဉာပညာလည်းယုတ်ဓမ္မအနန္တမရဲ့ဖြစ်ပြကိုမြင်နိုင်တဲ့ပညာတဲ့ရှားသိတဲ့ရှားလန်းနံသူအကြိုင်းနေလားရှိပြီတော့ရှိပါပါဘုရားအဲ့ပညာမရှိဘူးလားရှိပါပါအတန်ကဘုန်းကြီးလားယုတ်လားရှိပါပါအတန်ကဘုန်းကြီးလားယုတ်လားရှိပါပါသူကကြိုင်းနေရလားရှိပါပါရှိပြီတော့ရှိပါပါဒီယောဂီတို့မှာအဲ့ပညာရှိတယ်မို့လားအဲ့ဒီပညာလိုတာပဲပေါ့မှန်ရလားတရားတချို့ကတော့လည်းပြောတာပေါ့တိရိပုဂ္ဂိုလ်မှတရားရနိုင်တာတဲ့ဒါလေသူတရားတကမှာကြည့်တပည့်အထုတ်တော့တဲ့အဲ့ပြောဆိုရင်တိလို့ပြောသွားတယ်အဲ့ဒါဘာပြောတာလို့ခင်ဗျာတိဆိုတာ၃တိရပါတော့၃ဟိတ်ဆိုတာဟေတုကလာအကြောင်၃ပါပေါ့အာလောဘအာဒေါသအာမောဟပါတဲ့အာလောဘဆိုတာလောဘမရှိတာအာဒေါသကဒေါသမရှိတာအာမောဟကမောမရှိတာပေါ့အာလောဘအာဒေါသအာမောဟနဲ့ရှင်ပြီးတော့မွေးကြရအဲ့လိုမွေးလာတာတဲ့အဲ့ဒါတိပုဂ္ဂိုလ်ပေါ့မှန်ရလားဒီပုဂ္ဂိုလ်မှာလေဘုရားဒီမှာရနိုင်နေဆိုရဲအချို့ဟိုလည်းအငင်းခုံရှိတယ်ပေါ့နော်အချို့ဘုန်းကြီးတော်တော်များများလည်းစာလေးကိုအောက်ခြေတုံးကတညို့တင်ထားတာဆိုတော့ဒီပုဂ္ဂိုလ်မှာရနိုင်နေလို့သူကလေးမှတ်မှတ်ထားတာဟိုငယ်မှတ်ပေါ့ဒါလေဘုရားတော်ရေဟောတာငယ်မှတ်တွေကုံဖြောက်တယ်ဘုရားတော်ပြန်လည်းပြောနေတယ်ငယ်မှတ်တွေဟုတ်ပြီဟိုကြီးတို့အဲ့ဒါပုံသင်ပြီးသွားပြီးတော့မှတ်လို့မရဘူးဘာကြောင့်ရဟောပုဏ္ဏပတုကဆိုတာပိဋ္ဌာမပိဋ္ဌာမနော်
တိတ္တမကဟောသားလေးကိုလည်းဆိုသားလေးက9နှစ်သားတယ်အမီလေးကငယ်နှစ်နှစ်3နှစ်ရှိသေးတာအဲတိတ္တမသားသားတယောက်နဲ့သမီးတယောက်လည်းဆွဲပြီးဒီကြောင်းနန်းကိုလာပြီးအစာရေးသားရှာတာရှာရဲနဲ့ဟိုလူကြီးမြတ်စွာဘုရားတရားဟောနေတော့ဟိုဘုရားဟောနာပဲတစ္ဆာရေးဟောနာပဲဆိုပြီးတော့တိတ္တမနာတယ်သားနဲ့သမီးကဆိုတော့နင်တို့နေတိတ်တိတ်နေအနန္တဆုမဆုညာနဲ့ဘုရားဆိုတစ္ဆာရေးဆိုတော့နာခဲ့တယ်သူရနိုင်နိုင်နိုင်နဲ့အဲ့ဒီပိဋကမှာသောတာပန်ဖြစ်တယ်။သူ့သားလေးရတယ်သောတာပန်ဆိုတာတဲ့။တမီးကတော့ငယ်လို့တဲ့မဖြစ်ဘူးတဲ့။ဟောပိဋကမှာဆိုတော့ဒိဋ္ဌိကြောင့်မကြရမလား။သူ့တော့မဖြစ်။မာယာလား။သောတာပန်လည်းဖြစ်ရောအဲ့ဒီပိဋကဘုရားမလွတ်တော့ပြန်နတ်သမီးလိုဖြစ်သွားတာတဲ့။မာယာလားမေယသတ္တိပေါ့။အဲကြောင့်ယောဂီတို့ပုံသင်နည်းလည်းမှတ်မထားနဲ့နော်။ပုံသင်နည်းလည်းဒီထဲမှာတိရဘုကိုဖျက်မယ်လို့မပါဘူး။မရလားဒီပညာဆိုတာဒီပညာပြတ်မဟုတ်ဘူးနော်ယုတ်ဓမ္မနန္ဓမရဲ့ဖြည့်ပြည့်ကိုမြင်နိုင်တဲ့ပညာလို့ပြောနေတာသဘောပေါက်ကလားအဲဒီတော့ယောဂီသိထားမှာဒါအင်္ဂါကလည်းနေရမယ်အဲ့ဒါပြီးရင်အကျိုးကလည်းပဲဒီခေတ်မှာသောတပန်တရားကနာဂမဖြစ်နိုင်တော့ဘူးယဟနာမဖြစ်နိုင်တော့ဘူးလို့အကျိုးအယူဆနေတာကိုဘုရားဘယ်နေရာယူဆတယ်လူရဲ့ယူဆတယ်ပေါ့နော်ဒါပေမဲ့ဟိုဖြစ်လို့ပဲဒီလိုဓာတ်တော်တွေရကုန်တာဟုတ်ဖြစ်လို့ပဲဆိုတော့ယဟန္တာတိုင်းတော့ဓာတ်တော့မကြနိုင်ဘူးအဋ္ဌိဌာမကြမှာပဲသူတ္တဂရမလေးတန်မြတ်ထုတ်သိခြင်းတော့ကြားလို့ထင်တယ်ကြမှာပဲပေါ့နော်ဟိုယဟန္တာတိုင်းကြနိုင်မှာမလားအဋ္ဌိဌာထားခဲ့မှာပါတော့ကြမှာတဲ့အဲ့တော့အဲ့ဒီမှာခေ၅ခေဆိုတာပါလာတယ်ပေါ့နော်ဝိမု ക്തി ယူကခေသမထယူကခေသီလယူကခေသုဒ္ဓယူကခေဒါနယူကခေခေပဲနဲ့ခေပါတဲ့ဝိမု ക്തി ယူကခေတမထယူကခေသီလယူကခေသုဒ္ဓယူကခေဒါနယူကခေလို့ခေပဲနဲ့ခေဟုတ်ပြီအဲ့ဒီခေ၅ခေအဲ့ဒါဘယ်မှာပါတော့လို့ဘုန်းကြီးနဲ့စာလေးလိုက်ရှာတယ်ရှာတော့ဘုန်းကြီးဒီကနေ့ကဘာရွက်ထရာဒီကပစ္စည်းမဏိကဘာရွက်ထရာဒီကတောင်းတဒီကပါရဝထရာဒီကအင်ဂိုဒဏိပြပါပရိကတွေကတွေ့ကြည့်ဘူးတယ်အဲ့ဒါမှမတွေ့မရှိဘူးပေါ့နော်ဝိသုဒ္ဓိမတ်တွေလည်းကြည့်ဘူးတယ်မရှိဘူးမရှိဘူးလို့ဆိုတော့ဘုန်းကြီးဝါဒိနကတောင်းကြီးမှာပါဆိုတော့တခါကြီးကဆရာတော်စေရိယပူဇာဆိုပြီးတော့တပည့်ဘုရားတည်တယ်စေရိယပူဇာကြောင့်ရေးပါဗျာထာဒတ်တော်တွေထည့်ရခြင်းကြောင့်ဒဂုဏ်နိုင်နေထားခြင်းကြောင့်ရေရှိုင်းရှိုင်းနဲ့မသွားတွေ့ရဘုဒ္ဓမထေရဲ့အပါရမသွားတွေ့တယ်ဘုဒ္ဓမထေရအပါရမဒီခင်္ဃာကိကိုသွားတွေ့တာပေါ့နော်ဟုတ်ပြီအဲ့တော့ဇေယောဂောတိရလည်းဒီတမရေးထားပါတယ်တပတ်တော်ကလည်းမှထည့်ရထားတယ်ဝိမုတိရဆိုဖုဒ္ဓတေဝတန်ဝန္နာမလို့ရေးထားတယ်ပေါ့နော်ဖုဒ္ဓတေရအပါရံဖုဒ္ဓတေရအပါရံမှာဒီဟာလေးပါတာခင်္ဃာကိဝိမုတိတန်ត្រာတွေကကျွတ်နိုင်လွတ်နိုင်နေဖြစ်ပေါ့တန်ត្រာတွေကဝိပဿနာဖြစ်ပေါ့အဲ့ဒါနှစ်ပေါင်း900ကြာမယ်တဲ့ဘယ်လောက်ကြာလဲဟုတ်ပြီညီမငါကကြော်ပြီးသွားရှင်နောက်ထပ်သမထယူကခေဘာလို့သတိစိတ်ဓာမေတ္တာပုဒ္ဒါနဲ့ခြေနဲ့နေတဲ့ခေပေါ့။ဆာမေမွေးကြီးခြေတလင်းနဲ့ရွတ်နေတဲ့ခေပေါ့။အဲ့ဒါလည်းနှစ်ပေါင်း900ပဲတဲ့။နှစ်ပေါင်းသမထကတော့သူကဗြမပြေရောက်မှနိဗ္ဗာန်မရနိုင်ဘူးနော်။ဒါကတော့သီလယူကခေတဲ့ဘာလို့သီလစောက်တည်တာနဲ့အတိုင်းဆိုင်ကြပါနော်။တရားတွေစောက်တည်ကြတယ်။တရားစောက်တည်ကြနဲ့ခြေနဲ့နေတာပဲပေါ့။အဲ့ဒါလည်းနှစ်ပေါင်း900ဘာလို့နံပါတ်လေးကတုဒ္ဒယုကခေဘုဒ္ဓဗောနော်တရားတွေနာယုံနဲ့ဓမ္မယေနစာပေတွေသင်ကြားယုံနဲ့စာပေတွေဖတ်ယုံနဲ့ဗောအဲ့ဒါကျေနပ်တာဗောဒီကလည်းနှစ်ပေါင်း900ဒါလည်းဒုက္ခရှိခဲ့တာဟုဒီမှာပြေမော်တုန်းကဆိုရင်ဘုန်းကြီးတွေကစာပေလောကမှာအင်မတန်နာမည်ကျော်ကြတာဟုရွှေရင်ဆောင်တကြီးကနေတကားပြုလို့ရှိရင်တတရမာရိကဆိုရင်အတန်ထွက်လာတာလေဇရာကြီးကိုအဓိကဥစ္စာပေးတာဟုတတရယမာရိကဆိုပြီးတော့အတန်ထွက်လာတာဇရာကြီးကမိတာတဲ့မယနာကျောင်းတိုင်းနဲ့စာရီတိုင်းတင်ကြတာကိုဟိုစာခေကိုခုတော့စာခေမို့တော့စာခေဖြစ်သွားပြီ။ဘာဖြစ်လဲ။ဟုတ်ပြီစာကိုအဓိကထားတော့နဲ့တော့အကြိမ်တင်ကြတာကိုနော်။အခုတော့အကြိမ်တင်တာသိမရှိတော့ဘူးဘွဲတွေကများတာဘွဲတွေယူကြတာ။မယနာ။ဘာလဲ။ဘွဲတွေမယနာ။ဘွဲဆိုတာအနှောင်ဘွဲတွေပေါ့နော်။ဟုတ်ပြီနောက်ကတော့ဒါနယူကခေတဲ့ဘာလို့ဒါနပြုတာနဲ့ကျေနပ်ပါလို့
ကျန်တဲ့လုံမလို့ဘူးပေါ့သူကလည်းနှစ်ပေါင်း900ပဲတဲ့သူကလည်းဆိုပြီးတော့ပကံကိကဘယ်ကဘုရားတွေကိုကြည်တော်အားဖြင့်အဲ့ခေတ်ကဒါနယုကဖြစ်တော့ပါတယ်ဘုရားတွေအများကြီးမို့လားမှန်ရလားခေတ်ပဲနှစ်ခေတ်တစ်ခေတ်တစ်ခေတ်မှာ900ဆိုတော့9ခေတ်ဆိုတော့2000နဲ့900သာသနာ2500 1318ခုနေတည်အောင်နဲ့မှန်ရလားအဲ့တရောက်တော့ခု2500ကနေ55ခုနှစ်ကျော်လာပြီအော်ဒီမို့ဒီတပတ်ပြန်ရောက်လာတယ်မှန်ရလား2500ပြီပထမပြန်လှည့်ရတာမို့လားဝိမု ക്തി တပတ်ပြန်ကျော်လာတာပါတော့ခုဝိမု ക്തി ယူကခေဘာခေတော့ဝိပဿနာခေဘောတန်လဲကျွတ်နေလွတ်နိုင်တဲ့ခေဘောဘုန်းကြီးငယ်စဉ်ကဘုရားသိပ်ပြီးတော့မျိုးတိုင်းမှာရိတ်တာမရှိဘူးအခုဆိုရင်မျိုးတိုင်းမျိုးတိုင်းမှာရိတ်တာရှိပြီဟိုးတောရွာတွေတီအောင်တရားစခန်းဘုရားတွေဖွင့်တာဟုတ်ဘာခဲ့မို့ဝီမုတ်ကာယောဤတို့သူခေတ္တမှာလူဖြစ်တုံးကိုဒါဒါလေးကိုစူးစမ်းဖို့လိုတာပေါ့နော်မိုးရွာတုံးရေခမ်းနဲ့မိုးရွာတုံးလာတာတို့ကုသ္စာမိုးတွေရွာနေတာဘာမိုးတွေကုသ္စာလာမင်းကြီးတားနေတယ်ပေါ့တိုင်းငင်ရမယ်တိုင်းငင်ရဆိုဝိပဿနာကြီးအားထုတ်ပါမှာတော့ရှင်းရလားဟုတ်ပြီအဲ့တော့ယေဟနာဆိုတာဖြစ်နိုင်ပါလေတဲ့ပရိနိဗ္ဗာန်တော့မဟုတ်တာရေစာဘိခွေဘိဝုတ္တမဝေရေယုံရေစာဘိခွေဘိဝုတ္တမဝေရေယုံအတုံညောလောကောအထံဒီအတ္တတိဝိပဿနာတရားကျင့်တဲ့ပုဂ္ဂိုလ်ရှိနေယေဟနာဆိုတာမစိတ်တုံးမှုတဲ့ဝိပဿနာကျင့်တဲ့ပုဂ္ဂိုလ်ရှိနေယေဟနာဆိုတာဘာလို့စိတ်တုံးမှာကြည့်နေဦးမှာပဲပေါ်ထွက်နေဦးမှာပဲတဲ့မှန်ရလားရိုးရိုးကြီးနဲ့အားထုတ်ဖို့လိုတယ်ပေါ့ရိုးရိုးကြီးကြီးနဲ့အားထုတ်ဖို့သဘောပေါက်ကလားအေးပြီအဲ့တော့မုံရရဲ့မြောက်ဘက်မှာဗုဒ္ဓလင်မြို့နဲ့ရှိမောင်တောင်ရွာကြီးဆိုအရင်ဆောင်ရှိတဲ့ရွာကြီးအဲ့နာမကြီးခင်မွန်ရွာရမွန်ရွာရွာမွန်ပေါ့အဲ့ရွာမှာရှိတဲ့ဆရာကြီးတစ်ပါးကသိမကြသေးသုံးနှစ်လောက်ရှိသေးတာပေါ့သူလည်းတောထွက်ပဲပါတော့တို့ပြီတရားရအထုတ်တာသူလည်းပဲယန္တမတော့ဓာတ်တော်ကြတယ်ယန္တမတော့ပါတော့တကယ်လို့ရင်တကယ်ဖြစ်မှာပါပဲတကယ်လို့ရင်သဘောပေါက်တယ်နော်ဒီဆိုရင်ရောရီတို့ဒီနေ့ကတော့နောက်ပိုင်းကဘာဟောမလဲဒါလူရင်းချက်လေးဟောပြီးပြီဆိုရင်နောက်ပိုင်းကရောရီတို့ငယ်စဉ်ကဆရာဇော်ကြည်ရေးခဲ့တဲ့ကဗျာတစ်ပုဒ်ပေါ့ပါတဲ့ညိုးပြပြညိုးပြပြပါတော့တတာပြင်းချရင်လိုင်းတရားဖေးရတဲ့လိုင်းတရားဆင်းမှန်လားဆင်းရလဲမတက်တာနောက်တစ်ချီဒီလုံးကဖုံးလိုက်ပြန်ရမဗေဒာလတလံကွာလိုင်းကြပါလို့ပေါ်ရလဲမတက်တာမှန်လားပုံလက်တည်းပုံလက်တည်းသူနှစ်ပြည့်ဆောင်းခဲ့ရသေးမှန်လားပုံလက်တည်းဆောင်ခဲ့ရသည်ဆောင်ရလဲမတက်တာချောင်းဝဆွဲဘဲထွက်လို့လားဘဲဥမှာမဗေဒာကအယက်ကံခံရဟိုအဲ့ဒါကိုဘုန်းကြီးဟောမှာဟိုရွာကြောင့်လဲဆိုဘုန်းကြီးကျုံကျုံတို့တော့မော်လမင်းဘုန်းကြီးကသူကဘီပွဲရတာပြီးငင်းရပြီးရမ်းဝင်တာဆရာတော်အဲ့ဒါလေးဟောသမှာဗျာဆရာတော်ဟောရင်ဖြစ်ပါလေဆိုပြီးဘုန်းကြီးလဲရည်တိုက်ရဆိုပြီးတော့ဒီလိုပဲလုပ်တယ်စိတ်ကူးပေါ်တော့ငါကြာဒါလေးတေးထားတေးထားတေးထားရင်လည်းခေါ်မယ်ဆိုပြီးတော့တခါဟောပြီပေါ့အခုလည်းတခါဟောမယ်ပေါ့နော်ညိုးပြားပြားတဲ့ဒါတော့ညိုးပြားပြားဆိုတော့ချားလာဝိဒါလာဝိဒါဝိဒါတော့အမှောင်ဓုတွေလွှမ်းနေတာပဲဘာလဲအမှောင်ဓုတွေယုံမမသိနာမမသိစိတ်မမသိဝိညာဏမမသိမောင်းနေတယ်ညိုးပြားတယ်တူပဲမို့လားမောင်းတာရဲ့ညိုးတာရဲ့ပြားတာရဲ့တူပဲမို့လားတခြားလားဝိသအာတိရလားဝိသအာတိရ။အာယအန္တအန္တိဘူတော့အယံလောကောတဲ့။အယံလောကဟောဒီလောကကြီးသည်အန္တိဘူတော့အကန့်နေရများတာပဲ။ဘာရလဲ။ဉာဏ်မျက်လုံးကန်းတာ။ဘာကန်းတာ။ဉာဏ်မျက်လုံးကန်း။ယုံမမသိလို့ပေါ့။နာမမသိလို့။စိတ်မမသိလို့။ဝေဒနာမမသိရတခြားလားဝိသလား။အဝိဇ္ဇာကိုမသဗျာကအန္တအကန့်လို့လည်းဟောတယ်တမအမိုက်မောင်လို့လည်းဟောတယ်ပေါ့ပါဠိကိုတမဆိုအမိုက်မောင်ပါလို့ဒိသာမသိရင်မောင်းနေမှာပဲဒိသာမသိရင်ဒိသာသိရင်လင်းမှာပါပဲအဲကြောင့်အာလောကဥဒ္ဒပါတိ
ဘာလို့သစ္စာတည်ရင်လင်းသွားတာသစ္စာတည်ရင်သစ္စာမတည်ရင်ဟုတ်ပြီညိုပြပြဆိုတာသစ္စာမတည်တာပဲပေါ့အဝိဇ္ဇာရဲ့အလွန်မုခန္တာဘုရားပြောမှာအမောင်ထဲမှာနေခဲ့တာအဲ့ဒါမှနေမလောက်ကြပဲလို့တဏ္ဍာတကြောက်လို့မဟင်အမောင်ထဲနေခဲ့တာပဲယုံမနမန်တိခဲ့တဲ့ဘဝကိုတဖက်မှာမပါဘူးတဲ့ယုံမနမန်တိခဲ့တဲ့ဘဝခန္ဓာမတိခဲ့တဲ့ဘဝဟောအမောင်ထဲမွေအမောင်ထဲနေအမောင်ထဲတိခဲ့တာပဲအမောင်ထဲမွေအမောင်ထဲနေအမောင်ထဲတိခဲ့တာရှင်းရလားသစ္စာမတိဘဲနဲ့တိခဲ့တဲ့ဘဝတွေအများကြီးမို့လားသစ္စာမတိဘဲနဲ့တိခဲ့တဲ့ဘဝတွေယုံမနမန်တိဘဲတိခဲ့တဲ့ဘဝတွေအဲ့ဒါကိုညိုပြပြပြောတာပေါ့ညိုပြပြလတ္တာချင်းဆိုတာသင်္ခါရအလုပ်တွေလုပ်ခဲ့တာပဲအမောင်ထဲမှာအာကုသို့လုပ်ခဲ့တယ်တဲ့အပုံညာပိအမောင်ထဲမှာကုသိုလ်တွေကမလုပ်ခဲ့ဘူးလားပုံညာပိအမောင်ထဲမှာပရိတွေကမသိခဲ့ဘူးလားအာနင်္သာပိသင်္ခါရသင်္ခါရ၃မျိုးပေါ့အဲ့လုပ်တာဒီတခြားလားလတ္တာပြင်းမှာတော့လတ္တာပြင်းချင်းဆိုတာအလုပ်လုပ်တာပြောတာနော်ဘောက်တာတော့သစ္စာမတိပဲနဲ့အာကုသိုလ်တွေကိုလုပ်သစ္စာမတိကုသိုလ်တွေမြန်မာနိုင်ငံဘုရားဘာသာတွေကသရတရားအားကောင်းတယ်စေနာထက်တန်တယ်ကုသိုလ်တော့လုပ်ပါတယ်ကုသိုလ်တော့အဲ့ဒါလည်းကုသိုလ်ကလည်းမေယုပ္ပါဒကုသိုလ်တွေပဲဒါလို့အတိညာရှင်ပြီးတော့လုပ်တဲ့ကုသိုလ်ကအမတန်နေတာပဲကြွားခြင်းလို့လည်းလုပ်တယ်ပေါ့ဘယ်လိုလုပ်လို့ကြွားခြင်းလို့လုပ်တာများတာပဲမှန်ရလားကဲရှင်ပြုဝဲဆိုရှင်သာမဏေပြုတဲ့ပွဲဆိုရင်ရောပြီလို့ရှင်သာမဏေလေးဝဖို့တဲ့သင်္ကန်းရဲ့သပိတ်ရဲ့ပါရင်ပြီးပြီပေါ့ပါရိက္ခရာ7ပါးမို့လားဒါလိုရင်းမယ်သိတယ်7ပါးပါလို့ဟုတ်ပြီအဲ့ဒါသပိတ်ရှိရင်သင်္ကန်းရှိရင်ကိုယ်ဝင်လို့ရပြီပေါ့မိမိရဲ့သားလေးကိုရှင်သာမဏေပြုပေးတဲ့ပွဲပါပွဲလို့အဲ့လိုဆိုရင်တပိတ်နဲ့သင်္ဃဝေမြတ်သာသီအရှင်ဘုရားဘုန်းကြီးမြတ်တပိတ်ရောကိုသားလေးကိုရှင်သာမဏေပြုပေးပါဗျာဆိုရင်ဆန်ချပြီးတော့ရှင်သာမဏေပြုပေးလိုက်မှာပဲပေါ့ပြုသာပြီးတော့ပြီတပိတ်နဲ့သင်္ဃဘုတတ်နိုင်ရင်ရှင်သာမဏေပြုတဲ့ဘုပြီးတာပါပဲဒါပေမဲ့တည်းမရသေးဘူးရရလားဘာလို့မှတော့ရှင်လောင်းလဲအောင်မှာရှင်လောင်းလဲအောင်မှာပေါ့နော်မခိုင်းရင်ငါခါရင်ငါခီးရင်ငါမဟန်လားအဲ့ဒီဘုန်းကြီးတွေပြည့်ပြည့်ကြွေးဦးမယ်အဲ့ပိစတယ်ဖိရပါဦးဆိုင်ကလည်းထည့်လိုက်ဦးမှာပေါ့ဆိုင်ကတော့မထည့်ဘူးလားဘယ်သူဆိုင်တော့ဟောကြောက်ကြောက်စိတ်ညမပြီဒီကျွန်တော်တွေကဟိုနေပြည့်နေတာမတည်းရဒါတည်းအခုဆောက်ဟာတွေသူဆိုင်သမားတွေလည်းအကယ်ဒမီပေးတာတဲ့ဆိုင်သမားတွေပါတော့ညီမရောက်တဲ့ဒီနေ့အကယ်ဒမီရရမလားဟိုစိတ်မတားတဲ့မန္တလေးစိတ်မတားတော့သူကတော့ဟိုဗာသူကတော့မင်းကြီးမင်းလေးတို့နိုင်ရလားနောက်ဆိုင်နေရတယ်တို့ကလေအကယ်ဒမီစိတ်မတားဖြစ်သွားတာပဲမနိုင်ရလားစိတ်မတားရကိုနတ်နတ်ကြောင်းနေနတ်တချင်းနေရေမလားဘုန်းကြီးမလိုက်မြို့နဲ့တော့ဟောဖို့လေအလူတလူပဲသူဆိုင်ပါရဲ့ဘုန်းကြီးတို့ကတန်ခါစင်မရောက်နေပြီပြည့်ဝင်တော့တာပေါ့အစီအရုံတိခတ်မအောင်ခင်ဗျာဆိုရောမတာကိုကြီးကြော်ပါခင်ဗျာအမတာမင်းကြီးမင်းကြီးပါခင်ဗျာသူအဲ့နတ်ဆိုင်ကြီးတိနာအဲ့သူပြေးမှဘုန်းကြီးကစားတော့ဘုန်းကြီးကနောင်မေကဖြစ်တော့ဘုန်းကြီးတန်ခါစင်မထားပြီးတော့နတ်ဆိုင်ကြီးအဲဘုန်းကြီးအဲ့ဒါနဲ့တရားရချက်ဟောတယ်ဩသာဒနိုက်တည်ရှိပါလေနဲ့ရစ်တာရှိပါလေနဲ့ဒီနတ်တရားရှိနေသေးတာကိုမှန်ရလားရှားစရာကမကောင်းလားအဲ့တော့နတ်ဆိုင်တည်ရင်ဘာပေးရမှာအဲ့တော့မြန်မာပြောင်းဆိုင်ဆိုရင်ဆိုင်ကဘယ်လောက်ပေးရမှာလဲ30သိန်းကတော့အလားလေးပဲ30သိန်းကတော့ဘာလို့နေဆိုရင်သိန်း30ပေါ့အဲဘုန်းကြီးက10ပါးပဲမယ်ပေါ့ဘုန်းကြီးဘယ်နှပါးပဲနော်10ပါးတပါး1000ပေါ့10ပါးဆိုတော့ဟောတသိန်းဆိုင်ကဘယ်လောက်အဲ့တော့ပြောတယ်တပည့်တော်ဆိုးဆိုးကတော့စီးပွားရေးပြည့်စုံပါလေခင်ဗျာပြီးလှူလို့မွေးသွားတာခင်ဗျာဘာကြောင့်မွေးသွားဟုတ်ရဲ့လားကြွားလို့မွေးသွားတာပါဘာကြောင့်မွေးသွားလဲပြောရည်ဉာဏ်ပါရလားဉာဏ်ပါရလားဟာတို့အကျွားတွေအများနေတာဗာရီယာများလားတကယ်ဆိုရင်သပိတ်နဲ့သင်္ကန်းပေးပြီးတော့လူခန္ဓာလူလိုက်ရင်မရဘူးလားအတန်ကတော့ဆုံးကကျင်ကတ်လိုက်အောင်ပေါ့နော်အလိုရင်းလေးပဲအဲ့တော့တော်တော်ရှိတယ်တကယ်သူဆိုရင်မဇက်တောင်ပါလေ
ဇတ်ဒီပါလေဇတ်ဒီ30မန္တလေးဇတ်ဆိုရင်30ကျော်ပေးရတာပဲမှန်ရလားအဲ့တော့ရောကြီးတို့အញ្ញမ်းပါရလားအဝိဇ္ဇာဥသိလူနေတာဝိဇ္ဇာတရားလံကိလေသာလားကိလေသာပါတဲ့လူဘယ်တော့မှနိဗ္ဗာန်မရဘူးအမှောင်နဲ့လူနေတာဘယ်တဲ့လူတို့အမှောင်နဲ့လူရမှာပဲမေးရမလားပဲကိုမှန်ရလားဆိုရအလင်းနဲ့မှလူနော်ဘယ်လိုလုပ်မှာလို့အတိလေးနဲ့လူပေါ့မကြွားနဲ့မကြွားနဲ့ပင်မန်းနဲ့မှန်ရလားကြွားရင်ပင်မန်းနဲ့ဆင်းရဲတယ်မှန်ရလားအဲ့တော့ကိုတက်နိုင်နေဆင်းရဲလို့လည်းမရဘူးလားအဲဒီရောကိုလေးကိုသားလေးကိုရှင်းသာပြပြလို့ရှင်းမလို့တပြီးကျေးဇူးတင်နေဗျာတန်ခါးပါဆုံးကမဲ့ကတ်လိုက်ရင်မရဘူးလားအဲ့ဒါအရေးကြီးတာပဲပေါ့နော်အဲ့တော့တတပြည့်ချင်းရင်တဲ့လိုင်းတဲ့ရာပေတာတဲ့ဘာလို့ဘေးရချာလားခန္ဓာ၅ပါးလားခန္ဓာ၅ပါးကဘေးသာပင်နဲ့တူတယ်ခန္ဓာဘာတူလို့ခန္ဓာ၅ပါးဘာတွေပါလိမ့်ရူပေခန္ဓာဝေဒနေခန္ဓာသိညေခန္ဓာသင်္ခါရေခန္ဓာဝိညာဉ်နဲ့ခန္ဓာဟောလူခန္ဓာ၅ပါးလည်းဘေးသာပင်ပဲနတ်ခန္ဓာ၅ပါးလည်းဇမခန္ဓာ၅ပါးလည်းဝိခန္ဓာ၅ပါးလည်းပဲပြလာပြန်ဒီသဘောကြတော့ယောဂီတို့ကပြန်စင်းသားကြီးဘုန်းကြီးတို့ကစင်းသားကြီးဘုန်းကြီးတို့ခန္ဓာငါးပါးပြေတာပြင်းကြီးကဟောကုသကံကနှောက်လိုက်မြောက်သွားတယ်လူပြေရောက်နတ်ပြေရောက်ဒီမှာပြေရောက်သွားတယ်တက်သွားတာပဲမှန်ရလားကုသိုလ်လိုင်းရိုက်တော့တက်သွားတယ်မို့လားအဲ့ဒီဒိဋ္ဌိတက်ကတေရတေရောအဲမကြဘူးလားဘယ်ပြန်စင်းသွားဘုန်းကြီးတို့ကခန္ဓာငါးပါးတက်လိုက်ကြားလိုက်တက်လိုက်ကြားလိုက်ဖြစ်နေမို့လားလူပြေလိုက်ခွေးပြေလိုက်ဒီလိုမို့လားသဘောပေါက်ကလားဖေးရာပင်လိုပဲပေါ့ရေတက်တော့လည်းပဲဟိုတက်တာရမြည်ရေကြတော့လည်းပြန်ဆင်းတာကြမ်းမို့လားလောကခန္ဓာ၅ပါးလည်းဘာနဲ့တူနေတော့ဖေးရာပင်ကလည်းဘာလို့တက်လိုက်ဆင်းလိုက်ဘုရားတို့ခန္ဓာ၅ပါးလည်းမြင်းလိုက်နှိမ့်လိုက်ပဲမြင်းလိုက်သဘောပေါက်ကလားဟုတ်ပြီလိုင်းတက်ရာဖေးရာတက်လိုင်းကကြိလိတာလိုက်နေပေါ့ကံလိုက်နေပေါ့ဝိဒ္ဓသင်္ခါရလည်းလိုက်မယ်ကနဥပဒကလည်းဟုတ်ပြီလိုက်နေလို့ရှိရင်ဝေဒပင်လည်းပါတော့လိုက်နေရင်တော့သဘောပေါက်ကလားလိုက်တရားဗေဒတဲ့အခုတော့ယောဂီတို့ခုတက်လာပြီမြင့်နေပေါ့လူခန္ဓာ၅ပါးရနာကိုဘာရနာတော့အခုတော့ဖယားမှန်းသိတယ်တရားမှန်းသိတယ်သံဃာမှန်းသိတယ်ယုံနာကိုနားလည်တယ်မို့လားအခုတော့တက်နာပဲပေါ့ကုသိုလ်ကံကမြင့်လိုက်တာကိုမှန်ရလားဒီဘဝမှာတရားမနာတရားမနာမဒိဋ္ဌိတဏ္ဍသိသားရင်အပေမကြနိုင်ဘူးလားအဲဘယောက်သွားအောင်ရှင်းသွားမှန်လားအဲကြောင့်ဘုန်းကြီးရေဘဝနတ်ထံပြန်လုံတော်မူသောဘုန်းကြီးရေးရပါဘူးဘုန်းကြီးပြန်လုံဘဝနတ်ထံပြန်လုံတော်မူသောတဲ့ဘဝနတ်ပြီပြန်သွားတာတဲ့ဟုတ်ကလားဘုန်းကြီးလည်းဘောပြန်မမလားတချို့ဘုန်းကြီးလည်းပါတော့ရှုံးရင်ရှုံးမှန်လားရဲကြတော့အကုန်လုံးတက်နိုင်မှာမလားတချို့လည်းပါတော့အမှားရှိရင်ဆင်းရမှာအမှားရှိရင်သဘောပေါက်ကလားလိုင်းတရားပေးတာတဲ့လိုင်းတရားဆင်းမှန်လားဒီရက်ကြတော့အကုသိုလ်ကံကနေပြီးတော့ပြလို့တော့အောက်မနစ်ဘူးလားခန္ဓာ၅ပါးပေးတာပြန်လေအပယ်ဆင်းရမယ်ပေါ့ခွေးဖြစ်ရမယ်နွားဖြစ်ရမယ်ကြက်ဖြစ်ရမယ်ဖြစ်ဘူးလားညင်းသွားလားနှိပ်သွားလားအော်လိုင်းကနှိမ့်သွားရင်ခန္ဓာဗေဒပြန်လည်းနှိမ့်သွားတယ်မို့လားလိုင်းတဲ့ရဗေဒရှင်ပါတော့ဆင်းဆင်းရလေပါတယ်အဲ့မရောက်သေးပါဘူးအဲ့ရောက်ပါလားဆင်းရလေမတက်တာမှန်လားနောက်တစ်ချီဒီတစ်လုံးကဘုရင်တော့နှိမ့်ခွေတရောက်နေမို့လားခန္ဓာငါးပါးဗေဒပင်ပဲ။ဟောဒီဝိဇ္ဇာသင်္ခါရလိုက်နေပေါ့။မှန်ရလား။နှစ်ခွေရောက်ပြီနောက်တစ်ချီဒီတစ်လုံးကဆိုတော့နောက်ခါပေါ့။တဏ္ဍာဥပါဒာကံလားတယ်မို့လား။ဟုတ်ပြီတဏ္ဍာဥပါဒာကံ။ကမ္မဘဝပစ္စယ။သာတိပါတ္တစ္စ။တခြားလားဗေဒပင်လေးလား။နောက်တစ်ချီဒီတစ်လုံးကဆိုတာတဏ္ဍာဥပါဒာကံနေပေါ့။အရှာလာကိလေသာလှိုင်းနေလားကိလေသာလှိုင်းနေကံလှိုင်းနေပေါ့သုံးခွက်တကတရားတွေကိုနောက်တစ်ချီဒီတလုံးလို့ပြောနေတာနော်နောက်တကသမုဒိယတွေပြန်ကြုံတာမို့လားအတိတ်ကသမုဒိယကြောင့်အခုဒုက္ခရောက်နေတာအတိတ်ကသမုဒိယကြောင့်
ခုဘာပြန်ပြည့်ရောပြည့်စုံပါသမှုရရတိုးမှာမလားခုခန္ဓာ၅ပါးခင်းမဲ့သခန္ဓာခင်းမဲ့သမိခန္ဓာခင်းမဲ့ဤခန္ဓာပြည့်စုံမခင်းဘူးလားတခြားရတနာလားဆွဲလန်းတော့ထားရောက်ယူလာတော့သမှုရရလိုက်နေတက်ပြန်ပြီပေါ့ကမ္မဝပစ္စယနောက်တစ်ချီဒီလိုကဖုံးလိုက်ပြန်ရတဲ့မှန်ရဲ့မြုပ်လေပေါ့တင်မြုပ်သွားအပဲကြဘူးတယ်နော်အပဲဘုန်းကြီးပဲကြဘူးတာပဲရောရောလဲမရှင်းနဲ့ကြဘူးတယ်လူသေးပြီးတော့လူပြန်ပြစ်တာအင်မတန်နေတာအပဲကြတာများတာပဲတဲ့လူသေးပြီးတော့အပဲကြတာဖြစ်နိုင်မှာမလားဩရန်ဦးတစ်မျိုးလုံးဆိုရင်လည်းမဟုတ်ဘူးမြို့နယ်တည်းကလည်းအများကြီးတွေလည်းအများကြီးပဲတရားစင်ကောင်ရောကြီး900တော့တဲ့မပို့ဘူး900တဲ့ကျန်တဲ့လူတွေဘယ်သွားသဘောမဟုတ်ကလားလူသေးပြီးတော့လူပြန်ပြေတာအင်မတန်နေတာအပယ်ကြတာနတ်သေးပြီးတော့နတ်ပြန်ပြေတာအင်မတန်နေတာပဲတဲ့အပယ်ကြတာအေကုတ်တို့ပါကြီးတော့မှဟောတာတဲ့ဗြဟ္မာသေးပြီးတော့ဗြဟ္မာပြန်ပြေတာအင်မတန်နေတာတဲ့အပယ်ကြတာအဲကြောင့်မိုးစရိယဟောတာကိုလူတသိန်းသေးလို့ဥပ္ပရိတယောက်မြောက်ဘူးတဲ့လူတသိန်းသေးလို့ဒိဋ္ဌိရဲ့တတ္တိနော်ဘာတတ္တိတို့ဘယ်ချလိုက်လို့အပေချတာပဲရှင်းရောရှင်းရလားအပေသတ္တဝါတွေကများတာပဲရောတို့ကြီးရောတို့အိမ်မကြီးအိမ်မကြီးအိမ်တွေကိုဆင်းဆင်းဆန်းဆက်လိုက်အိမ်မလူနဲ့လူမိုးတဲ့ပုဂ္ဂိုလ်ဘယ်ရများတော့အိမ်တွေမှာလူနဲ့လူမိုးတဲ့ပုဂ္ဂိုလ်ဘယ်ရများတော့လူကအများဆုံးရှိရင်10ယောက်ပဲပေါ့အိမ်မဟောပြည့်စိတ်တယ်ဆိုမနေဘူးမှန်ရလားပဲတိကတရားလားအပေပုံသားလားချရရလဲအဘိုးကြီးကောတောင်းရောက်တော့ကောတောင်းကနေပြီးတော့ဟိုရနောင်းဘက်ကိုအဲဒီလိုက်ပို့တာဟုတ်အဲဒီလေစိတ်မှာတင်းမောစိတ်မှာပေါ့မေငါးလေးတွေကိုမနေဘူးပဲငါးပေါက်လေးတွေကိုမနေဘူးပေါ့ဩဟုတ်သားပဲဟုတ်သားပဲအတ္တတဝါကြီးများတာပဲမှန်ရလားဘာတွေများတော့ဘယ်ရောက်တာလက်ခံရလားလူတည်ပြီးတော့လူပြန်ပြစ်တာပဲကြတာများသဘောပေါက်ကလားဘာရဲ့တတ္တိသူအမှန်လားအမှားလားရုပ်ငါထင်တော့လဲမှားတာပဲနာငါထင်တော့လဲစိတ်ငါထင်တော့လဲဝေဒနာငါထင်တော့လဲခန္ဓာငါထင်တော့လဲနိဗ္ဗာန်သွားမှာလားပဲကြမှာလားကြောက်ကြမကောင်းလားဟုတ်ပြီဒါကြောင့်နောက်တစ်ချီဒီလုံးကဖုံးလိုက်ပြန်ရမြုပ်လီပေါ့မပိတာအလှတလံွားလိုက်ကြပါတော့ပေါ်လိုက်ပြန်ရပေါ်မှာပဲပေါ်ဟုတ်ပြီရွေးတဲ့ဘုန်းကြီးတို့ငရေကြတုံးဟာပဲကြတုံးဟာဘုန်းကြီးလည်းငရေကြဘူးလေဘယ်လိုကြဘူးလားမရှက်ပါနဲ့မရှက်ပါနဲ့ကြာဦးပါလေမှန်ဟမ်ငရေကြတုံးဟာဆင်းရဲလို့တဲ့ဒီတစ်ခါလာလူပြန်ဖြစ်လို့ကတော့ငါတော့တစ္ဆာတရားနာပြအောင်နာမယ်ဝိပဿနာတရားအထုတ်ပြအောင်အထုတ်မယ်ဆိုပြီးစိတ်ကူးလေးပေါ်ခဲ့တာအဲလူလည်းဖြစ်လာရောတဲ့ပဝန်းကျင်ကြီးတော်မသူ့မှာလည်းတိုက်နေတာနဲ့ရွှေနဲ့ငွေနဲ့ပဝန်းကျင်ရမလားသူကတိုက်နေရွှေနဲ့ကားနဲ့ရွှေနဲ့ငွေနဲ့မို့လားငါလည်းသူ့တို့အနေနဲ့လုံးမပဲလို့ဆိုပြီးတော့စီဝါရှာပြန်ရောသစ္စာတရားမနာပြဖူးတရားလည်းအမတုပြဖူးဂျိတ်တန်သေးတော့အခါငရေကြပြန်ရောငါကြဆင်းရဲလို့တဲ့ဒီကလူဖြစ်လို့ကတော့ငါသစ္စာတရားနာပြအောင်နာမယ်ဒီအရကလည်းဝင်ပြောင်းဝင်မယ်စိတ်ကူးလေးပေါ်ခဲ့တာတဲ့။ငရေကလွတ်လိုက်ပြန်လူဖြစ်ပြန်။ဘာဝန်ကျင်ကြည့်တော့ပါတော့။ဘာဝန်ကျင်ရဲ့လက်သားမှုပါတဲ့။သစ္စာတရားမနာပြဖူးတဲ့။ဝိပဿနာတရားနေနေနဲ့တည်သွားတော့ဘယောက်ပြန်။အပြောက်တော့ဗာစိတ်ကူးလေးပေါ်ကြ။သဘောပေါက်ကြလား။ဘာဝန်ကျင်ရဲ့လက်သားမှုကြောင့်မှန်လားကြောက်ရမကောင်းလားဟုတ်ပြီမမပေတာအလှတလံကွာပေါ်လိုက်ပြန်ရတဲ့ပေါ်ရလဲအိုးလက်ဒီသူနဲ့ဘေးဆောင်ခဲ့ရသေးတဲ့မှန်လားအိုးလက်ဒီရေပြောလာတာမို့လားဟုတ်ပြီအိုးလက်ဒီသူနဲ့ဘေးဆောင်ခဲ့ရသေးမှန်လားဆောင်ရလဲပါတဲ့ချောင်းအစွဲမြောင်းငယ်တွေကလေတို့လက်ရှိခန္ဓာကိုယ်ကြီးရတာချောင်းပေါ့
သတိခန္ဓာဝိပါတော့6ပါးယက်တိကလည်း6အောင်မယ်နားလည်း6ပါးနှာခေါင်းကရော6ပါးလျှာရော6ပါးကိုယ်ကရော6ပါးစိတ်ကရော6ပါး6နဲ့ပါလေရှိရေရှိရယ်ဘာလဲရှိတော့ဘာရေတွေတော့ကိရတာရေတွေဘာရေတော့ရှင်းရလားလက်ရှိခန္ဓာကိုယ်ကြီးက6နဲ့တူတယ်ပေါ့လူခန္ဓာလည်း6ပါးပဲနတ်ခန္ဓာကလည်းဓမ္မခန္ဓာကလည်းဘိက္ခန္ဓာကလည်းလူရဲ့တဏ္ဍာလည်းကိလေသာရှိတာပဲနတ်ရဲ့ဝမ်းနဲ့ရောရှိပါဘူးသိဒ္ဓရဲ့ဝမ်းနဲ့ရောရှိပါဘူးရှားလားရေးတွေလားဆိုပြီး6အစွဲမြောင်းငယ်တဲ့ကမြောင်းကတော့သဘောခန္ဓာ6ကအထဲခန္ဓာ6ကဘာလို့ဒီတတိအသားဆိုင်ခန္ဓာကြီးပြောတာနော်ဟုတ်ပြီလက်ရှိခန္ဓာကိုယ်ကြီးကဘာလို့အထဲခန္ဓာကဘာလို့6သဘောခန္ဓာကမြောင်းမှန်ရလားအထဲခန္ဓာကဘာလို့သဘောခန္ဓာကမြောင်းမြင်တဲ့သဘောမြင်တဲ့ခန္ဓာကြားတဲ့သဘောကြားတဲ့ခန္ဓာသဘောထိတဲ့သဘောသိတဲ့သဘောပူတဲ့သဘောအေးတဲ့သဘောမြောင်းတဲ့သဘောဘုရားဘာနဲ့တူလို့မြောင်းနဲ့တူတယ်မြောင်းမြောင်းမယားလားချောင်းအစွဲဘာဖြစ်လာဘဲတွေ့လာကိရိတာကဘဲကိရိတာကလောဘကလည်းဘဲပဲဒေါသကလည်းမောကလည်းမာနကလည်းဘဲဘဲလေးသဘောကျအားလုံးကသမှုရိယဘဲတွေပဲဘာဘဲတွေတော့ဟုတ်ပြီဒါကြောင့်ယောဂီကိုတဏှာသုံးဏတိထားပြန်အာကာသနဲ့မြောက်တဏ္ဏသုံးဌံတိထားဗျာအာကာသံနဲ့မြောက်တဲ့တဏ္ဏကကာမတဏ္ဏတဲ့ဘဝတဏ္ဏတဲ့ဝိဘဝတဏ္ဏတဲ့တဏ္ဏဗရမျိုးကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏကာမတဏ္ဏကာမဂုဏ်အာယုန်နေခင်မင်းတဲ့တဏ္ဏပဲပေါ့အရှင်းအာယုန်နေခင်တာအတန်အာယုန်နေတခြားလက်တဏ္ဏလားဘဝတဏ္ဏဆိုတာဘဝကြီးခင်မင်းတာဘာလို့ဘိဗဝတနာတရားကယောဂီတို့ဘဝတက်ချင်တာမို့ဩဒီဘဝတက်ဆင်းရတာပဲဒီဘဝတက်ရင်ကောင်းပါပဲလို့မှန်ရလားဘဝပြတ်ဖို့လိုချင်တာပေါ့တခြားတဏလားဟုတ်ပြီတဏသုံးဏံတိထားပြန်အာကာသံနဲ့မြောက်အာဆိုတော့အာယုံ6ပါးအာပါလို့အရှင်းအာယုံအတန်အာယုံအနတ်အာယုံအရသာအာယုံအတွေ့အထိအာယုံအတွေ့အာယုံ634ဟုတ်ပြီအာယုံ6ပါးပါနော်အာကဘာလို့အာယုံ6ပါးအာကကာကလာ3ပါးကာကအတိတ်အနာကပြစ္ဆုတ်ပါမှန်ရလားဒီလို63 16ကို3နဲ့မြောက်54ဘယ်လောက်တော့တဏ္ဍသုံးဏတိထားပြအာကာတန်တန်ဆိုတာကမိမိတန်သူဘတဏ္ဍမဲ့ပေါ့ဣဇ္ဇတတဏ္ဏနဲ့ဗဟိတတန်တန်နှစ်ခုပေါ့မှန်ရလားအတွင်းနဲ့အပြင်မဲ့ပေါ့54ကိုနှစ်နဲ့မြောက်တဏ္ဏသုံးဏတိထားပြန်အာကာသံနဲ့မြောက်တဏ္ဏအစိကိုမာဖြစ်တသိကိုမာရောက်တဏ္ဏအစိတရားရှိဖြစ်ဤကိုမာရောက်တဏ္ဏအစိတရားရှိဖြစ်ဤကိုမာရောက်မှန်ရလားတဏ္ဍဘလောက်တယ်ဟိုတရားရှိတော့ဘဲဟုတ်ကနည်းနည်းပဲပေါ့ဘဲကဘယ်နှကောင်တော့တရားနဲ့ဩဘဗေရကပါလေဟိုဟာဘဲရဲ့ဝန်စိတ်တော်မှာပဲမှန်ရလားဒီတည်းမယောဂီတို့ဘုန်းကြီးတို့မှာလည်းပဲလောဘဘဲတွေကနှိမ့်ဆက်တာပဲဒေါသဘဲတွေကမောဟဘဲတွေကမာနဘဲတွေကအိဇာမစရာဘဲတွေကမနေသက်ဘူးလားနေသက်လို့ခုဟောဆမင်းနေသူသွားတယ်ကျွေရေတွန့်တာမှန်ရလားဟုတ်ပြီမပိတာပါတော့တပင်နဲ့ဘဲကအုတ်ဘဲကတရား200တဲ့ဘဲကောင်ရင်နေရာနဲ့ဝိုင်းဆိုင်တော်ဒီဘဲပင်လေးခန္ဓာဒေတာပင်လေးနေနိုင်မှမလားဟုတ်ပြီအများကြီးရယ်နော်မပိတာကတော့ပါတော့ကြောက်စရာမကားဘူးလားဟုတ်ပြီအဲ့တော့ဘဲဥက6ဆွယ်မြောင်းငယ်တွေရပါတော့ယတိရလည်းထွက်လာတာပဲပေါ့မြင်ခန္ဓာလည်းမထွက်ဘူးလားမြင်ခန္ဓာသဘောကြရင်လောဘသဘောမကြရင်မြင်သိပေါ်တာမသိရင်ဟောဘာထွက်လာ
မြင်ခန္ဓာမြောင်းတဲ့ကလောဘဘယ်ဒီထွက်လာတာဒေါသဘယ်ဒီမောဟဘယ်ဒီကျေဟူတရားထိုင်နေလို့ပေါ့ပြောရလို့ညခွန်နိုင်ဆိုရင်ထွက်တော့တာပဲဘယ်ဒီကညခွန်နိုင်ဆိုဘယ်မထွက်ဘူးလားဘာကြောင့်ထွက်တော့ကိုတရားကကြည့်တာဟုတ်မှန်ရလားမြင်ခန္ဓာမြောင်းတဲ့ကထွက်တာပဲပေါ့ဒီနေ့တော့ရေစမရေမပက်ရလုံယောဤတော့ဈာခန္ဓာမြောင်းတဲ့ကမထွက်ဘူးပေါ့မှန်ရလားကြတာကိုသဘောကြရင်လောဘသဘောမကြရင်ကြားသိပေါ်တာမသိရင်ဩမြင်ခန္ဓာမြောင်းနေကလည်းကိလေသာဖဲတွေထွက်လာတယ်ကြားခန္ဓာမြောင်းနေကလည်းကိလေသာဖဲတွေနာခန္ဓာမြောင်းနေကလည်းစာခန္ဓာမြောင်းနေကလည်းဓိခန္ဓာမြောင်းနေကလည်းသိခန္ဓာမြောင်းနေကလည်းဖဲတွေဘယ်လောက်များလဲတရားရှိဘယ်ဥပမာပါလဲမဗေဒာကလွယ်ပါမလားဩကြောက်ရမကောင်းဘူးလားဘဲဥမာတရား200တဲ့မဗေဒာကအယက်ကံခံရတဲ့ဘာလို့ဗေဒာမင်းကြီးဝမ်းပြီးတော့ဘဲကြီးကချောင်းနဲ့ကံရရက်ကြတာမို့လားနှိမ့်ဆက်ကြတာပေါ့မှန်ရလားဒုက္ခတာပိလနာထောလို့ဟောတယ်မလားမနှိမ့်ဆက်ဘူးလားတခြားကလားဘဲကြီးကလားတခြားလားကိလေသာလားကိလေသာဘယ်လောက်များဘဲဥမာသဘောပေါက်ကြလားဒါကလောတဏရှိသေးတာဒေါသတွေရှိသေးတာမောဟတွေရှိသေးတာမို့လားမှန်ရလားတရားရှိတရားရှိကိုသာပြစ်တာ70000နဲ့မြောက်မယ်ဆိုရင်မတော်တထောင်ကျော်သွားလိမ့်မယ်မကျော်ဘူးလားအဲ့ရ1500 1500မဘဲတွေအများကြီးပေါ့မပြေတာပါတော့ဟိုဘဲတွေဘယ်လောက်ရှိလို့1500ဘဲဥက1500မို့လားဒီထဲမှာလင်္ကာတွေကဘဲဥက100နဲ့ဟိုမှာ1500ဟိနာဘူးမှန်ရလားအယက်ကံခံရကြည်လား1500သောဘဲတွေကမပ်ပြီးဒေတာပင်တပင်တွေပေါ်မှာဝမ်းပြီးတော့ကြောက်နဲ့နင်းရမယ်ဆိုရင်ပါတော့ကြည်သွားမှာပေါ့အနည်းဆုံးမခံရဘူးလားအယက်ကံခံရဘေးရန်ပြန်အန်ခဲဆိုတတိထားဝိရိယစိုက်စင်ညာနဲ့စောင့်ကြည့်နေတာတတိထာညောင်းသားဟဲ့နာသားဟဲ့ကျင်သားဟဲ့နင်ဘလောက်ညောင်းနိုင်တော့နင်ဘလောက်နာနိုင်တော့နင်လည်းပဲအနေစာတရားဖြစ်ပြီးတော့ရောရောတတိထားနေတယ်မို့လားဝိရိယဆိုင်တယ်မို့လားတခြားလားအံခဲတာလားတတိအံလေးကိုခဲထားတာဝိရိယအံလေးကိုပညာဉာဏ်အံလေးကိုရှင်းရလားတတိထဝိရိယဆိုင်ပညာနဲ့စောင့်ကြည့်တတိထဝိရိယဆိုင်ပညာနဲ့စောင့်တတိထဝိရိယဆိုင်တော့ခန္ဓာပေါ်မှာသိမှာပဲဗောတတိထဝိရိယဆိုင်ရင်ခန္ဓာပေါ်မှာညာနဲ့ကြည့်ခန္ဓာဖြစ်ဖြစ်တယ်မမြင်ဘူးလားဖြည်းဖြည်းမြင်တော့သစ္စာမြင်တာပါပဲဖြည်းဖြည်းသိရင်ဟောအံခဲတာကတတိအံကိုခဲတယ်ဝိရိယအံကိုပညာဉာဏ်အံကိုမမနာတရားလားတစ္ဆာပန်းလားရွေးရွာတစ္ဆာပန်းနေပါတော့ငញ្ញဘုံညာနေပါမြနိုင်မူလားသဘောပေါက်ကလားဒီလင်္ကာကိုဘုရားစဝိုင်းနဲ့ကတ်ရှင်းသွားတာပေါ့သဘောမပေါက်လဲပေါက်တယ်ပြောပေါ့သဘောမပေါက်လဲစောစောကဘုရားတရားမဟောရဲဘူးအဲ့ကိုတော့ပေးတာတော့ကြားနေပြီဘုရားဟောတာဘုရားမျိုးစုံဟောတာမုံလုံးဆက်ကတ်လို့လည်းဟောတာလေဘောမကြောင့်ကိန်းတော့လေဟောတာတာဆိုဘုန်းကြီးဒါလေးတော့ဟောပါဗျာဆိုဟောလို့မဖြစ်သေးဘူးသူ့အချိန်မရောက်သေးလို့မှန်ရလားဒီနေ့တော့ဟောပြလိုက်တယ်ပေါ့မှန်ရလားမှတ်ပြီလားပါတော့အယက်ကံဘာရီရဲ့အယက်ကံဟာဘယ်ဒီဘယ်ဒီကြီးလေတာပဲနော်အခြားရောက်မသွားနဲ့ဟုတ်မှန်ရလားဘေးသာပြန်အံငုတ်ခဲ့ပါတော့သဘောပေါက်ကြလားအဲ့တော့ရောရိုးတရားထုတ်တယ်ဆိုတာတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယမတမ္မာဒိဋ္ဌိတမ္မာသမိမဲ့ကင်၅ပါးတဲ့ဒီခန္ဓာ၅ပါးကိုအုပ်ချုပ်ချင်တာမဟုတ်ဘူးအဝိဇ္ဇာတို့သင်္ခါရတို့တဏှာတို့ဥပါဒံကံတို့ဌိနာမိတ်ဓာတို့ဩတ္တစ္ဆာတို့မှန်ရလားအဲ့ဒီတရားကြီးကဒီခန္ဓာ၅ပါးပိုင်နေတာပဲမှန်ရလားအဲ့တော့သမှုရိယတွေနဲ့မဲ့ကင်တွေနဲ့အပြိုင်ဆိုင်လှူရတာပေါ့မှန်ရလားအဲ့တော့ရိုးရိုးဘယ်ပါမှာတော့မယ်ခုမအဲ့တန်ထွက်လာတာနော်မှန်လားတရားသကားမုံငင်တော့ကတော့ပါတော့
သူเนี่ยလူရင်းဖြစ်နေပြီပြည်သားเนี่ยတော့လူရင်းပေါ့ပြည်သားကြပါလို့ငယ်ပေါင်းနေပေါ့ညံကတော့ကြီးပေါင်းပေါ့ညံပါလို့ငယ်ပေါင်းနဲ့ကြီးပေါင်းဘယ်ဥစ္စာဘာဥစ္စာပြိမ့်မယ်မကြီးပေါင်းနဲ့မတတ်တာဘူးတော့တတ်တာကြီးပေါင်းယောဂလည်းတော့ဆိုးတဲ့ယောဂပဲမှန်ရလားဤလေသားကငယ်ပေါင်းညံကပါလို့အာဥဒ္ဓပေးမယ်သဘောပေါက်ကြလားဟုတ်ပြီကိရိတာကတော့ဘဝတိုင်းဘဝတိုင်းအောင်ရတဲ့မိတ်ဆွေရင်ပေါ့ဘာလို့မိတ်ဆွေရင်ညံကတော့တစိမ့်ပေါ့ဘုသူဥဒ္ဓပေးမယ်ဟောအာနာဘုကောင်းတယ်နော်အာနာဘုမကောင်းဘူးလားသဘောပေါက်တယ်နော်ဟုတ်ပြီရရောက်ရင်ဟိုတရားထိုင်ပြီလို့ဆိုရင်ပူတိသာလားအတန်ရင်းနဲ့တော့တော့တောင်ထိုင်းလေးလေးထိုင်းလေးလေးသူကအပြင်းဆိုင်တိုက်ခိုက်နေတာဆိုတော့ဒိဋ္ဌိကလည်းအတွင်ဟောတဏှာလည်းအဝင်ပုကဝိဇာလည်းမသိအောင်ဖုံးဖိမှန်ရလားဟိုရုပ်ပါဆိုတော့ညောင်းနေရရုပ်ပါဆိုတော့မဟုတ်ဘူးညောင်းနေညောင်းနေငါးချောက်ကြီးကညောင်းနေငါးချောက်ကြီးကညောင်းနေရချတာလေမှန်ရလားအဝိဇာရဲ့အဖုံးဖိအမှန်ကောင်းတယ်နော်အဝိဇာရဲ့တို့ပြီတဏှာရဲ့အလိညာအမှန်မိတယ်တဏှာလည်းလိန်တာပဲအမေဒါဒုက္ခတစ္ဆာကိုဒုက္ခတစ္ဆာဖြစ်အောင်လိမ့်နေတော့ဒုက္ခတစ္ဆာကိုဒိဋ္ဌိရလည်းလိမ့်တာပဲတဏှာလည်းဒါကြောင့်မြတ်ပြီးကြောက်စိမ့်လို့မှန်လားခြားနေတဲ့ခါကျတော့သူ့ပတ်လုံးကြီးအဲ့အတန်နေဖက်တာပဲမထွက်ဘူးလားဒိဋ္ဌိရလည်းလိမ့်တဏှာကလည်းဝိဇ္ဇာကလည်းဒိဋ္ဌိအဲ့ဒီသူဆရာနဲ့ကြည့်လို့ရှိရင်ဆိုင်ပတ်လုံးကြီးအဲ့အတန်ထွက်တာပထမတဲ့တယ်လိမ့်တဲ့တယ်လိမ့်နေပါလေတော့ခန္ဓာ၅ပါးကိုလူဖြစ်အောင်လိမ့်နေ။နတ်ဖြစ်အောင်ပြမဖြစ်အောင်သာထင်အောင်လိမ့်နေ၊သမီးထင်အောင်ဒိဋ္ဌိအောင်မလိမ့်ဘူးလား။အဲ့ပါလုံးကြီးကဘယ်လိုပြီးနေလဲ။တဲ့တယ်လေ။အဲ့ဒါကြောင့်ဗျောင်းလိမ့်ဗျောင်းလိမ့်လို့ဖြစ်လာတယ်။ဘာလဲ။အဝိဇ္ဇာကဗျောင်းလိမ့်တာ။ဒုက္ခရဏကိုဒုက္ခဖြစ်အောင်လိမ့်တာတော့။ငါတိုက်ရှိတယ်ကွာ၊ကားရှိတယ်ကွာ၊ရွှေရှိတယ်၊ကုမ္ပဏီရှိတယ်ကွာသူလိမ့်တာပဲ။အဝိဇ္ဇာကမလိမ့်ဘူးလားမရှင်းရတာကိုချမ်းသာတယ်ပြောပြီးလိမ့်တာမို့လားတခြားလားဝိဇ္ဇာလားအဝိဇ္ဇာကပြောင်းလိမ့်တာဒိဋ္ဌိကတဲ့တဲ့လိမ့်တာအဝိဇ္ဇာပါလို့ပထမတဲ့တဲ့လိမ့်တော့ကြပြောင်းလိမ့်ပြောင်းလိမ့်အမှန်ကပူးလိမ့်ပူးလိမ့်ပူးလိမ့်နဲ့ပါလေတော့တဏှာကပူးပြီးတော့လိမ့်တာတဏှာနင်းသားသမီးရဲ့နင်းမီးလေးနင်းမကြီးတို့တော်မလားလာပြီလာပြီတဏှာကမဟာတဏှာကပုကပြီးတော့မလိမ့်ဘူးလားဒိဋ္ဌိကတဲတယ်လေအဝိဇ္ဇာကတဏှာကသဘောပေါက်ကြလားယောဂီတို့အဲ့ဒါဉာဏ်အာမကုလို့ကတော့အလိမ့်ထားမယ်လားပြင်လားမဟာလားဒါကြောင့်ယောဂီတို့မဂ္ဂင်၅ပါးနဲ့ပေါင်းအောင်ပါပဲပေါ့နော်တတိထဝိရိယစိုက်ပညာနဲ့စောင့်ကြည့်အဲ့ဒါလူရင်းလေးပြောတာနော်ကောင်းတော်မြတ်ခင်သုံးပါပေါ့တတိထဝိရိယစိုက်ပညာအဆောင်ကြီးသမာသင်္ကပ္ပမြတ်ခင်ကဒါနောက်လိုက်ပေါ့မှန်ရလားအဲ့တော့မြတ်ခင်ကပါဆိုတာအလုံးလို့ရတယ်မြတ်ခင်ကပါပါလို့အလုံးလို့တော့အဲ့ဒီမြတ်ခင်၅ပါးရဲ့အလုံးလို့ပုံကောင်းတဲ့ခါကျမှသမုဒိယသေးမှာဒါသေးမှာတော့ဟောဒီဟာသမာဓိဋ္ဌိနဲ့သမာသင်္ကပ္ပပေါ့သမာဓိဋ္ဌိနဲ့အတ္တမဝယမတမတတိတမသမာဓိဟောဒီတမဒိဋ္ဌိကတရားလားညံလားသူကခေါင်းဆောင်မဲ့ခင်ဟာလို့ဟုတ်ပြီဟောဒီဝိရိယကိုညံလေဟိတ်ကောင်ညံပြင်းပြင်းကြီးကြီးလို့ဝိရိယကလည်းနောက်ကနေကူညီရတာပဲတတိကလည်းအေးမင်းတတိထာဒီကြားသိချင်းမတူဘူးတွေးသိချင်းကွဲပြားမှုရှိတယ်ခြားနားမှုဟုတ်ပြီတမတိကလည်းဝိရိယဟိတ်ကောင်ညံငင်းငင်းသိမ့်သိမ့်ကြီးတယ်ဟာလို့ဒီဒီငြိကြည့်ပေါ့တမသင်္ကပ္ပကမကူညီရဘူးလားခြေတော်ညောင်းနေခြေတော်မကြည့်နဲ့ခြေတော်ကပြင်းညရတဲ့ညောင်းတဲ့သဘောလေးကိုကြည့်လို့တမသင်္ကပ္ပကကြည့်ရမယ်တူရွေးပေးရတာကြည့်ရမရဘူးခြေတော်ညောင်းရင်ခြေတော်မကြည့်နဲ့ခြေတော်ကြည့်ရပြင်းညမလားခြေတော်ကြည့်ရမလားညောင်းတဲ့သဘောကြည့်ရမလားပြင်းညကြည့်ရမလားပရမတ်ကြည့်ရမလားတမသင်္ကပ္ပကရွေးပေးရပဲပေါ့မဲပြင်း၅ပါးလုံးလှုပ်ရှားတဲ့ခါကျမှခန္ဓာပေါ်မှာသိမယ်မဲခင်ကပါတော့ဗျာညိုလှုပ်လို့မပါတော့အဲတဘာမှနှစ်ဘာမှခိုးကနေကြတော့ခန္ဓာပေါ်မှာမသိနိုင်ဘူးမှန်ရလား
မကင်ငါဘာကိုယ့်လိုကိုယ်လိုရတာပဲပေါ့လိုရင်းလိုနဲ့ခန္ဓာမမှန်သိတယ်မြင်တာတခြားလားခန္ဓာလားခန္ဓာပါပဲကြားတာတခြားလားခန္ဓာလားခန္ဓာပါပဲနာတာတခြားလားခန္ဓာလားအဲ့ခန္ဓာခိုင်မြဲနာလားဖြစ်ပြီးတော့ပြက်လားဖြစ်ပြီးတော့ပြက်ရှားမြင်မလားဖြစ်ပြက်မြင်မလားခန္ဓာမှာရှိတာကလည်းဖြစ်ပြက်ပဲဉာဏ်နဲ့မြင်တာကလည်းဖြစ်ပြက်ကမြင်နေတော့ဖြစ်ပြက်ကမြင်တယ်လို့ကြည့်ပေါ့ဘယ်လိုကြည့်မှာမိသလောက်ရမမိတာမကြည့်နဲ့တော့မိသလောက်ဒီအလုဆိုတာအလုကတင်တာပဲအလုဆိုတာလုံရင်လုံရင်နဲ့ကျွမ်းကျင်လာမှာပထမတော့ခက်ကြဲကြဲမြင်မှာပဲပထမတော့ဘာလို့ကျန်လိုက်ပါဦးစိတ်လားဒီလိုရောရောကွန်ပျူတာတင်ပြီးပါလားကွန်ပျူတာတင်လိုက်ဆိုက်တော့ခါကျပထမရိုက်တစ်လုံးရင်လိုက်ရိုက်တာမို့လားဟုတ်ရိုက်မှမြင်တော့ကျွမ်းလိုက်ပါတော့မြင်လာတာဒီတိုင်းမရောရောလည်းပဲရှုရမြင်ရင်ပါတော့မြန်လာမှာဖြစ်ဖြစ်ဒီစိတ်လာမှာဖြစ်ဖြစ်ဒီကျဲတုံးကကိလေသာကြားခုံမယ်ပေါ့ကျဲတုံးကစိတ်လာရင်ဟိုကိလေသာမရှိတော့ဆိုရင်ကိလေသာမရှိရင်နိဗ္ဗာန်ရတာပဲပေါ့ကိလေသာမရှိရင်နိဗ္ဗာန်မရဘူးလားအဲ့တော့မလျှော့နဲ့ပေါ့ဒီလောက်လေးနဲ့ဖြစ်နိုင်မှာမလားတော့မလုပ်နဲ့တော့ဟုတ်ပြီရောရကြည့်ဟောတသမားတွေခိုင်းနေလက်ဝါပိတ္တတုတ်တံဆိုရှိတယ်တသမားတွေကသူ့ရဲ့ဟောသူ့ရဲ့သူ့ရဲ့ရိုးလေးကန်ရိုက်တယ်မို့လားအမလက်ရိုက်ပေါ့နော်ရိုက်တဲ့ခါကျရိုင်းရိုင်းနဲ့လဲလက်လေးနဲ့ကရင်ကရင်ကရင်နဲ့အဲ့ညာတပြက်တသားလေးကိုခွက်လာတယ်မို့လားကိုမမသိကိုမမသိကိုနာရမို့လားတမကင်သားရဲ့ဘာလို့လက်ကလေးရဲ့ဘာလို့တပြည့်ပြောင်းချိုင်လာတယ်ခွက်လာတယ်မှန်ရလားပထမလက်ရလေးထင်လာမို့လားချင်းရနေပါတော့ခွက်လာတယ်ချိုင်လာတယ်မို့လားဒီတိုင်းမဲ့ရောရီလိုလဲပြည့်စားတကယ်တော့အထုံးမဲ့ဆိုရင်ကုန်းလာမှာပဲပြည့်စားတယ်ပြည့်ဆိုရင်နိဗ္ဗာန်မရဘူးလားကိလေသာမရှိတဲ့နိဗ္ဗာန်ရမှာပဲပေါ့မှန်ရလားသဘောပေါက်တယ်နော်ဒါကြောင့်တခြားကြည့်ရမှာလားခန္ဓာရဲ့ဖြစ်ပျက်ကြည့်ရမှာလားဖြစ်ပျက်ကြည့်ရင်ဖြစ်ပျက်ကဘာတစ္ဆာသုခတစ္ဆာသိတဲ့မြင်တဲ့ဉာဏ်ကသုခတစ္ဆာသိသွားတာကသုခတစ္ဆာနောင်ခန္ဓာမလာတာကသုခတစ္ဆာသစ္စာလေးချက်လည်းဆိုက်ပြီးချိန်လည်းရှိတဲ့အတွက်ကြောင့်သာဓုခေါ်ပြီးတော့တော်ကြုံလို့သာဓုသာဓုသာဓုအလုံးကျမ်းမာ၍ချမ်းသာကြပါစေ။